ချာအမြင်ရဂါရာတင်ဆက်ပေးလိုက်ပါရခင်ဗျာအချာအမြင်ရဂါရာပါဒီဂါရာတော့ကိုမနေ့6កောက်ညအဲ့ရဝင်နေ6កောက်မနေ့6កောက်ည6កောက်ရွတ်မယ်ဆိုရင်အချာအမြင်ရရှိလာခြင်းရှေ့ပြင်းနမိတ်တွေကြိုတိခြင်းသူတပားရဲ့စိတ်အကြံစီကိုဖတ်နိုင်ခြင်းကိုမကောင်းကြံသူတွေရဲ့အကြံဉာဏ်ကြိုတိနိုင်ခြင်းကိုရရှိစေပါရခင်ဗျာအရန်လဲအစွမ်းထပ်ပါတယ်ယုံယုံကြည်ကြည်ရွတ်ဖတ်ဖို့တော့လိုပါတယ်ခင်ဗျာတန်လို့ရတန်လို့ရတတရုတတရုတန်လာတန်လာပြိတတန်တတရုအာပတိတုတ်စီဟိအောင်တော်ဟယတန်လို့ရတန်လို့ရတတရုတတရုတန်လာတန်လာပြိတတန်တတရုအာပတိတုတ်စီဟိအောင်တော်ဟယတန်လို့ရတန်လို့ရတတရုတတရုတန်လာတန်လာပြိတတန်တတရူအပတိတုတ်စီဟိအောင်းတော်ဟယမနက်6កောက်ည6កောက်ရောမှာဖြစ်ပါတယ်ခင်ဗျာမနက်6កောက်ည6កောက်ပါအားလုံးအဆင်ပြေပါစေ